ဆရာကြီးများတန်းတင်ဘာသာပြန်ဆိုထားသောလေယူးတုံတုံဒုတိယတွင်အပိုင်း15ဖရင့်ထံကပစံချေးရမည်လို့ဟုစကားလက်စင်းသာသည်တို့ရတွင်ထိုအကြံကိုချက်ချင်းယူသိမ့်လိုက်သည်သူထံမှပစံချေးလျင်အိုဒိုအန်တန်းဖြစ်မည်အင်းအာစသဖြင့်အဖြစ်ရခတ်မည်အကြောင်းပြချက်အမျိုးမျိုးပြမည်ပစံချေးမည်မဟုတ်သူခဲခဲကက်ကက်ရှာခဲ့ရသည်မဟုတ်လောနှွေဦးပေါက်လျင်ဆွေလင်ကိုလက်ထပ်မြည်ဟုမှန်းထားပုံရသည်သူပစံချေးလိုက်လျင်လက်ထပ်ပွဲကိုရက်ရွှေရလိမ့်မည်ဖရင်ကသူ့ဇနီးလောင်းဤဆွေမျိုးကိုငဲ့၍ပစံချေးသည့်တိုင်ဆွေလင်ကအကြောကြီးဖြစ်ပြော၍ပြီးတော့မည်မဟုတ်တော့ဆွေလင်သည်သူ့ကိုယ်သူအပြိုဟိုင်းကြီးဖြစ်မည်ကိုအလွန်ဆိုးရိမ်သည်သူလက်ထပ်ရေးကိစ္စကိုနှောင့်နှေးစီမည်အရာမှန်လျင်ဆွေလင်သည်မိုးနှင့်မြေကြီးကိုပင်မှောက်လံ၍ဖယ်ရှားပြစ်မည်လောမဆိုနိုင်ဆွေလင်ကနဘူးနစာလှုပ်တတ်သည်ညူစုတတ်သည်ဤလိုမင်းကလေးများကိုဤငနေကြီးကအင်းတဆောင်မီးတစ်ပြောင်နဲ့ထားရလောက်အောင်ဆွေလင်တွင်ဗာမတ်စရာရှိသည်နီဆွေလင်သည်လင်ကောင်းသားကောင်းနှင့်မတန်သစ္စာပိုင်ကတော်ကုံတိုက်ပိုင်ကတော်ဖြစ်ဖို့မကောင်းပတ်စံကလေးနည်းနည်းရှိလာသည်နှင့်ဘဝင်မြင့်၍ဆုံးတော့မည်မဟုတ်တော့မြိုင်းသားရကိုလက်မလွတ်အောင်အခွန်တော်ပေးဖို့သူစီမှာတပြားမှထွက်လာလိမ့်မည်မဟုတ်သူလွတ်လျင်တော်ပြီမြိုင်းသားရဘာဖြစ်ဖြစ်သူ့အဖို့အရေးမကြီးဝေကောင်းစားလာဝေးရလျင်ကတော်ဖြစ်ရလျင်သူကျေနပ်ပြီဆွေလင်ကထို့အစားမျိုးဖြစ်သည်ဆွေလင်၏အနာဂတ်ကဖြူးနေသည်သူနှင့်မြိုင်းသားရ၏အနာဂတ်ကဘာမှမရေရာဤဒီကိုတွေးမိသည့်အခါ၌စကားလက်စိတ်ဆိုးသည်လောကကြီးသည်မတရားဟုထင်လာသည်သူအမှုအရာကိုဖရင့်မြင်ပြီဆိုသဖြင့်ဘာဂီပေါ်မှနေ၍တစ်ဖက်သို့လှည့်လိုက်၏သူတွင်ရှိသမျှဆုံးရှုံးတော်မူဆွေလင်တို့ဘဝကမူချောလျက်ဖြောင့်ပြူလျက်စကားလက်ယုတ်တရက်စေကူးတစ်ခုရလိုက်သည်ဖရင့်ကိုဆွေလင်မရထိုက်သစ္စာနှင့်ကုံတိုက်ကိုလည်းဆွေလင်မပိုင်ထိုက်ဆွေလင်သည်အေးအာများနှင့်လာလားများမထိုက်အီယာများကိုသူရထိုက်သည်သူနှစ်ထိုက်တန်သည်ထင်သည်မြိုင်းသားရတွင်ဂျိုးနာရောက်လာပုံအစိတ်ပြင်းသည့်ခလောက်ဆွဲမွေဟောက်လိုသူ့ကိုရှူရှူရှာရှာဖြင့်လှေကားထိတ်မှလှမ်းကြည့်နေပုံသူ့ဘဝတင်းမောပြက်၍ရရကောက်ရိုးကိုလှမ်းဆွဲခဲ့ရပုံကိုစကားလက်အမှတ်ရသည်ရဘတ်ဒလာကိုမရခဲ့သည့်တိုင်ဖျားသခင်ကဖရင့်ကိုဖန်တီးပေးလိုက်ပြီတို့ရတွင်ဖရင့်ကိုကောသူကြအောင်မြှုံနိုင်ပါမည်လို့မိုးဆက်မိုးမုံများကိုကြည်ရင်စကားလက်လက်သီးဆုံးမိသည်ဆွေလင်ကိုမိကသူ့ဘက်ကိုချက်ချင်းပါလာအောင်ဆွဲဆောင်နိုင်ပါမည်လို့ရဘတ်ဒလာလိုလူကိုပင်သူ့ကိုချေရေးဆိုသည့်အခြေအနေမျိုးရောက်အောင်ဖမ်းနိုင်သေးလျင်ဖရင့်ကိုအလွယ်လေးဖမ်း၍ရနိုင်ကောင်းသည်စကားလက်မျက်တောင်တစ်ဖြက်ဖြက်ခတ်၍ဖရင့်ကိုမတိမတာအကဲခတ်သည်တစမ်းမြပုံမလားသွားတွေကလည်းသွားကြောင်တွေအဘုဆော်လည်းနံသည်အသက်ကလည်းကြီးသေးသည်ထိုမြမကလူကတတိမရှိကြောက်တတ်သည်သူထက်ညံ့သည့်ယောက်ျားဆို၍ရှိမည်ပင်မထင်တို့ရတွင်စိတ်ရင်းကောင်းသည်လူကြီးလူကောင်းပီတာသည်ရပ်ပဒလာထသူနှင့်အကျဉ်လင်မယားအဖြစ်နေ၍ဖြစ်နိုင်သည်အကံရအတွေ့ရလည်းလွယ်လိမ့်မည်မတတ်နိုင်တရောင်းစားဆိုသည်မှာအယိုးများသောခြေခါသောရွေးမနေနိုင်ဆွေလင်အဆက်ကိုလူသည့်အတွက်စကားလက်မရှင်းနိုင်အတလန္နာသို့ရောက်လာ၍ရပ်ပဒလာနှင့်တွေ့ပြီးကလေးကသူတွင်အကျင့်ဇာရိတဆို၍ဂုံကောက်စရာပင်မကျန်တော့ဇာရိတမှန်တိုင်းပြိုကျသွားပြီထိုအဖြစ်များနဲ့စာလျင်ဆွေလင်အဆက်ကိုလူရသည့်ကိစ္စသည်အသေးအဖွဲကလေးများသာဖြစ်သည်ကောင်းရှုပ်ခံစဉ်းစားနေရမည်ပြဿနာမဟုတ်ညှော်လင့်ချက်အသစ်တစ်ခုဝင်လာသဖြင့်စကားလက်ခါမှတ်လာသည်ခြေထောက်ကအေးဆက်ဆူဆွနေသည်ကိုပင်သတိမရတော့စကားလက်မျက်တောင်ကိုစင်းကဖရင့်ကိုကြည့်သည်ဖရင့်လန့်သွားသည်ဖြင့်စကားလက်မျက်လွှာချလိုက်သည်မင်းမျက်လုံးကနှစ်ယောက်ချင်းချင်းသက်ပွဲမှာတစ်ဖက်ရန်သူကိုအသေးတက်မယ်ဆိုတဲ့အညိုးကြီးနဲ့ကြည့်နေတဲ့မျက်လုံးမျိုးဒီအကြည့်မျိုးနဲ့ဘယောက်ကြားကိုမှမြှို့လို့ရမှာလဲဟူသောရပ်ပဒလာဤစကားများကိုအမှတ်ရသည်စကားလက်ဘာဖြစ်လို့လဲချမ်းလို့လားဟုတ်တယ်နည်းနည်းချမ်းနေ
စကားလက်ကဖြေသည်ဟိုးဟိုးဖရင်ရဲ့ကုတ်အင်းကြီးအိတ်ထဲစကားလက်လက်ထည့်ထားရင်ဖြစ်မလားရင်လက်ကအေးပြီးထုံနေတယ်အနှွေးကွင်းစွတ်ကလည်းရေရွေဆိုလို့ဟင်စကားလက်မှာလက်အိတ်မပါဘူးလားကြည်စမ်းကိုကတလန်းလုံးလေဖောင်းလာတယ်စကားလက်အေးမယ်ဆိုတာတောင်သတိမထားမိဘူးဟဲ့သမီးမိစယ်လီစွဲစမ်းစွဲစမ်းကိုကကြည်စကားပြောနေတယ်စကားလက်မြို့တဲကိုဘာဖြစ်လို့လာသလဲဆိုတာတောင်မမေးရသေးဘူးယန်ကီစေယုံချုပ်ကိုသွားတာစကားလက်ကလှုပ်ခနဲဖြည်သည်ဖရင်ကမျက်ခုံးနှစ်ဖက်ပင်း၍အံ့အားသင့်ဟန်ပြသည်အိုးဘာလို့သွားတာလဲဟိုမှာစစ်သားတွေဘာတွေနဲ့ရှုပ်နေတာမလိန်၍မရလိန်ပြောမှဖြစ်မည်ရပ်ဘတ်လာကိုသွားတွေ့ခြင်းဖြစ်ကြောင်းဖရင်ကိုအသိပေး၍မဖြစ်ရပ်ဘတ်လာလောက်ရုံးမှာပတ်ဆက်သူမရှိဟုဖရင်ထင်နေသည်အမျိုးကောင်းသမီးတစ်ယောက်ကရပ်ဘတ်လာကိုသွားတွေ့သည်ဆိုလျင်သူ့ကိုအထင်သေးတော်မူဟိုဟိုရန်ကီစစ်သားတွေစီဇာပန်တို့အိယာခင်းကလေးတွေခေါင်းဆုပ်ကလေးတွေတွားရောက်တာအိမ်ကသူတို့သားမယားတွေလက်ဆောင်ပေးဖို့ဝဲကြတယ်လေစကားလက်ကဇာပန်ထိုးတတ်တယ်မဟုတ်လားဖရင်ကထိုင်ကုန်နောက်မီကိုမှီသည်မျက်နာကဖြူပဲဖြူရောစိတ်လဲဆိုသည်တနာလဲတနာသည်ရန်ကီရီစီကိုတိုင်းတွားရောက်လို့ဘယ်ဖြစ်မလဲစကားလက်ရဲ့စကားလက်ကိုယ်တိုင်သွားရောက်လို့မကောင်းဘူးစကားလက်ဖေဖေတိသလားဒေါ်လေးပတီကောအိုးဒေါ်လေးပတီကိုတော့မပြောနဲ့နော်စကားလက်တကယ်ဆိုရင်တော့ကမျက်ရည်တွေဝဲလာသည်အေးလဲအေးလာပြီစိတ်လဲညစ်လာပြီထို့ကြောင့်ငိုချင်ရဲ့လက်တိုးသည်နဲ့ဖြစ်နေသည်တို့ရရင်သူထင်သလိုဖရင်ကချော့မော့ခြင်းမပြုဖရင်ကအိုဒိုအန်တန်ဖြစ်အနေရခတ်နေသည်စကားလက်ဗလာချင်းပြလျင်ပင်ဤများလောက်ရှက်လိမ့်မည်မထင်အောင်နှခန်းကိုအထဲသို့အတွင်းကရှာဖြစ်ကလက်ကလက်မြည်အောင်ထိုးနေသည်စကားလက်ဤကောင်းကိုသူ့ရင်ခွင်ထဲသို့ပိုက်ကပုတ်သက်ပေးရမည်လို့ဟုရုတ်တရက်စိတ်ကူးမိသည်သူရရင်မြည်သည့်မိမကိုမြလက်ဖျားနှင့်မတို့စဘူးခြေမကိုင်းမီလက်မကိုင်းမီဖြစ်နေသည်ချော်လဲချော်၍ပျော်လဲပျော်တတ်သည့်စကားလက်အိုဟာယာဆိုသည့်မိန်းကလေးတယောက်သူ့ရထားပေါ်တွင်ငုံနေပြီ။မာနအလွန်ကြီးသည့်စကားလာအိုဟာယာတယောက်ပန်းထိုးတယ်များကိုယန်ကီစစ်သားများထံသွားရောက်နေရပြီ။ဖရင်စိတ်မကောင်းစကားလက်ကတခွန်းစာနှခွန်းစာပြော၍ရှိုက်နေသည်။မြိုင်သားရတွင်အစင်မပြေဖြစ်နေပြီဟုဖရင်ရိမ့်မိလိုက်သည်။စကားလက်တို့ဖြစ်ပြီးစိတ်ကြောက်ကြရဖြစ်နေသည်။စာအူကြီးကကြီးသည်။ထို့ကြောင့်စကားလက်အတလန်နာသို့လာကငွေလေးပါလီလာရှာဟန်တူသည်ဖရင်ကအောက်နှခမ်းကိုရှားပြစ်ထိုး၍ကလက်ကလက်အတန်ပြုသည်သူ့ပခုံးပေါ်တွင်စကားလက်ခေါင်းတင်၍မိထားသည်ကိုတွေးလိုက်သည်မိတို့မိဘုံရောက်လာမည်မှန်းမသိသူကဆွဲ၍အမိခိုင်းခြင်းမဟုတ်ဒီကမူတေးကြသည်တို့ရတွင်စကားလက်ခေါင်းကသူ့ပခုံးကိုမှီနေပြီစကားလက်ကသူ့ရင်အုပ်ပြပြတွင်မျက်နှာအိုက်၍ရှိုက်နေပြီသူအဖို့စိတ်လုံရှားစရာအတွေ့အကြုံအသည့်အဆန်းဖြစ်နေသည်ဖရင်ကစကားလက်ပခုံးကိုမရေတရေပုတ်တက်ပေးသည်စကားလက်ကငြိမ်နေသည့်အခါတွင်ရဲလာကခပ်ပိုင်ပိုင်ပုတ်တက်ပေးသည်အော်စကားလက်ခမရတွေ့ရမဲ့ခုကူးရမဲ့တနာစရာသူ့လက်ချောင်းတွတ်တွဲကလေးတွင်အနာခံကဇာပန်းထိုး၍ပဆန်ရှားရသည်ယန်ကီတွင်နှင့်ပင်ဆက်ဆန်ရရှားသည်ဖရင်စိတ်မကောင်းနည်းနည်းမြစိတ်မကောင်းဒေါ်လေးပတီကိုမပြောပါဘူးကွယ်ဒါပေမဲ့နောက်မှဒီလိုမလုပ်ပါဘူးလို့တော့ကိုယ့်ကိုဂတိပေးပါမင်းဖေဖေမျက်နှာကိုလေစကားလက်ကမျက်ရည်ဆူဆူတော့မျက်လုံးစိမ့်စိမ့်ဖြစ်သူ့ကိုကြည့်သည်မလုပ်လို့ဘယ်ဖြစ်မလဲဖရင်ရဲ့စကားလက်တစ်ခုခုတော့လုပ်ရမှာပေါ့စကားလက်ရဲ့သားကလေးကလည်းရှိသေးတယ်အခုဆိုစကားလက်တို့သားမိကိုစောင်းရှောင်းမဲ့သူလည်းမရှိစကားလက်ကတတိကောင်းပါတယ်ဒါပေမဲ့ဒါမျိုးကိုတော့မလုပ်စေချင်ဘူးစကားလက်ဆွေမျိုးတွေမျက်နှာကိုပါထောက်ရမှာပေါ့ဒါမလို့ရင်ဘာလို့မလဲဖရင်ရဲ့စကားလက်ကမျက်ရည်ဆူဆူသောမျက်လုံးများဖြင့်အာကိုတကြီးဟန်မောကြည့်နေသည်အခုလောလောဆယ်တော့မပြောတတ်သေးဘူးကိုစဉ်းစားကြည့်လိုက်အောင်မယ်လေဒီလိုဆိုရင်တော့ကျေးဇူးပေါ့အကူကြီးရဲ့
စကားလက်ကသူ့ကိုတကားမြဤသို့မခေါ်ဘူးကဲ့ဖရန်ဒီအကိုကြီးဟူသောစကားလုံးကြောင့်ကြည်နက်သွားသည်အံအားလဲတင့်နေသည်စကားလက်တယောက်စိတ်လုံရှားနေသည်ဖြင့်လှုပ်ခနဲခေါ်လိုက်ခြင်းဖြစ်မည်ဟုထင်သည်ဖရန်ဒီတနာသွားကကာကွယ်ပေးလိုစိတ်ပေါက်လာသည်စီလင်ဤအမအတွက်သူလှုပ်ပေးနိုင်သည့်အရာရှိလျင်သူမုတ်ချလှုပ်ပေးမည်ဖရန်ကအိတ်ထဲမှလက်ကင်ဘွားအစ်တတထဲကိုဆွဲထုတ်ကစကားလက်ကိုလှမ်းပေးသည်စကားလက်ကမျက်ရည်တုပ်ကမျက်ရည်များကြားမှအာယူ၍ပြုံးပြသည်စကားလက်စိတ်ထဲတစ်မျိုးဖြစ်သွားလို့နော်ခွန့်လွတ်ပါဘာအားငယ်ရမှာလဲစကားလက်ကတတိကောင်းသားပဲစကားလက်ထန်းတဲ့ဝင်ကြီးကအားနဲ့မမျှဘူးမဟုတ်လားတော်လေးပတီကလည်းဘာမှကူပေါ်လောင်ပေါ်ရမှာမဟုတ်ဘူးကို့မှာအိမ်တစ်လုံးအပိုရှိရင်လည်းအကောင်းသားတခုတော့ဂရိပေးပါတယ်ကိုနဲ့ဆွေလင်လက်ထပ်ပြီးရင်စကားလက်တို့တားမိအဖို့အချိန်မီွေးပါအချိန်ရောက်ပြီနတ်ဒီဝါများသည်သူ့ကိုစောင့်ကြည့်ကလူကျင်သည့်အခွင့်အရေးကိုဖန်တီးပေးနေပြီစကားလက်က16ရက်ကံဖြစ်ဟန်အလန်တကြားဖြစ်ဟန်တမင်လှုပ်ပြလိုက်ပြီတစုံတရာပြောတော့မြင်နေပါဇက်ဟလိုက်သည်ပြီးမှချက်ချင်းပြန်ပိတ်လိုက်သည်ဘာလဲဒီနေ့ຫນွေဦးပေါင်းမှာကိုနဲ့မတ်တော်ရတော့မယ်ဆိုတာမသိသေးဘူးလားဖရင်ကခက်မြူးမြူးပြောသည်တို့ရတယ်သူ့မြူးပုံကရရဲ့တင်းနေမဟုတ်စကားလက်မျက်လုံးတွင်မျက်ရည်ဝဲနေသည်ကိုမြင်သည်တွင်အလန့်တကြားမိသည်ဘာဖြစ်လို့လဲဆွေလင်နေမကောင်းလားမဟုတ်ပါဘူးတခုခုတော့တခုခုပဲဘာလဲကို့ကိုပြောပြပါပြောလို့မဖြစ်ဘူးမပြောချင်ဘူးစီလင်းစီကဘာစားမှမရဘူးလားအိုးစကားလက်ကအိမ်ကြီးပြက်လွန်ပါတယ်တကယ်ပဲဘာဖြစ်လို့လဲစကားလက်အစကတော့မပြောဘူးလို့ပဲစီလင်းကအကိုကြီးစီစာရေးပြီးပြီလို့အောင်းမိနေတာဘာရေးရမှာလဲဘာဖြစ်လို့လဲသူ့အတန်ကတုံနေသည်စကားလက်တော့အံ့ဩလို့မစုံဘူးအကူကြီးလိုလူမျိုးဟိုများဘာလို့လို့လဲဘာဖြစ်လို့လဲတကယ်စာမရေးဘူးလားရှက်လို့များမရေးတာလားမသိဘူးရှက်လဲရှက်တင်ပါတယ်လေကိုကြီးမအကြောင်းပြောရတာစကားလက်တောင်ရှက်တယ်ထိုအချိန်တိုင်းဖရင့်ဒီမိကွန်ထုတ်ဖို့နှကန်းကိုပင်မလုံနိုင်တော့မျက်နာဖြူရော်လျက်ဇကြိုးကြီးတန်းလန်းကင်ကငေးကြည့်နေသည်နောက်လာကြရင်တူနီနဲ့လက်ထက်ကြတော့မယ်အကူကြီးကိုပြောရတာအားလဲအားနာတယ်စိတ်လည်းမကောင်းဘူးဒီလောက်ထိမဆောင်နိုင်တော့ဘူးတဲ့ကြာရင်ဟိုင်းသွားတော့မယ်တဲ့ကြီးတော်ကအင်းရှိစင်ဝင်အောက်တွင်ရက်နေသည်ဖရင်ကစကားလက်ကိုဘာဂီပေါ်မှတွဲ၍ချပေးသည်ဤနေရာတွင်ကြီးတော်ရက်နေသည်မှာတော်တော်ကြာလာတော့မည်ခေါင်းကပဝါတွင်မိုးရေဆူရွှဲကလျှော်ဆောင်တွေမူရည်ဇက်တွေအပြောက်ပြောက်ဖြစ်နေသည်ပရေတွတ်နေသည့်ကြီးတော်ဤမျက်နာကဒေါသအမျက်ချောင်းချောင်းထွက်နေသည်ပုံအောင်နှခမ်းကြီးဤမျက်ရှိသို့ထော်ထွက်နေသည်ကိုစကားလက်တကားမှမမြင်ဘူးသည်ကြီးတော်ကဖရင့်ကိုလှမ်းကြည့်သည်ဖရင်မန်တီးသည့်အခါ၌မျက်နှာထားပြောင်းသွားသည်ကျေနပ်ခြင်းဝေခွဲမရဖြစ်ခြင်းအာနာခြင်းအမှုအရာတို့ပေါ်လာကြသည်ဖရင့်အနီးသို့လျှောက်လာပြီးနှုတ်ဆက်သည်လက်ကိုဆွဲရမ်းသည်ဒုနယ်သားချင်းတွေ့ရတာဝမ်းသာတယ်တော်နေကောင်းတယ်မဟုတ်လားကြီးတော်ကဆိုသည်စီးစိမ်တိုးလို့ထင်ရဲ့ဖရင့်ကိုကြည့်ရတာဆိုးလို့အစာကလေးကဖရင့်နဲ့ထွက်သွားမှန်းသိရင်ဘယ်ဒီလောက်စိတ်ပူမလဲအခုတော့ပူလိုက်ရတာခုမှပဲစိတ်အေးရတယ်လမ်းပေါ်မှာဘေးမဲ့ကပ်ပလီတွေကလည်းပြေးလို့မဟုတ်လားစကားလည်းရဲ့အပြင်ထွက်မယ်ဆိုလေကြီးတော်ကိုစောစောပြောရော့ပေါ့ကြည့်စမ်းပါအောင်ချမ်းနေပြီစကားလက်ကဖရင့်ကိုမျက်စိမှိတ်ပြသည်ဖရင့်ကမကောင်းတဲ့ရင်ကိုကြားပြီးသည့်အချိန်စကားလက်ကိုပြန်ပြုံးပြသည်တိတ်တိတ်နေရန်စကားလက်ကအချက်ပြခြင်းဖြစ်သည်ဟုနားလည်လိုက်သည်ကြီးတော်စကားလက်ပုအနှွေးတွေထုတ်ထားလိုက်စမ်းပါပြီးတော့လက်ဖက်ရည်ရောလှုပ်ပေးပါပူပူလေးဟောတော်ဝှစုံသေးကြီးရှုံနေပေးလာပြီကြီးတော်ကညီးသည်ကြီးတော်အားတော့မှမိမှုတိုက်ပြီးဝမ်းမြင်ပြီးနဲ့တိုက်ပေးမယ်
ဒါမှညနေမင်္ဂလာအဲ့ခံပွဲဝစ်လို့ရမှာကြီးတော်ကအိမ်ထဲသို့ပြန်ဝင်သွားသည်စကားလက်ကဖရင့်အနီးသို့ကပ်၍တို့တို့ဖြင့်ညစာလာစားလဲပါလိုက်စကားလက်တို့တိတ်ပြင်းတာပဲပြီးတော့မင်္ဂလာအဲ့ခံပွဲသွားရမယ်လေစကားလက်ကိုလိုက်ပို့မလားယင်ပြီးတော့ဆွေးလင်းကိစ္စကိုဒေါ်လေးပစ်တီကိုတမပြောလိုက်နဲ့အောင်နော်အဖွာကြီးတိတ်ဆိတ်ထိခိုက်သွားလိမ့်မယ်ပြီးတော့စကားလက်ညမဒီလိုလောက်တာကိုလည်းခုမသိစေချင်သေးဘူးမပြောပါဘူးစိတ်ချပါဖရင်ကခက်သွက်သွက်ပြောသည်ဒီနေ့အကိုကြီးနဲ့တွေ့ပေလို့တာပေါ့စကားလက်အတွက်တော်တော်ဒုက္ခများနေပြီတဲ့နဲစကားလက်လည်းခုမှအားရှိသွားတယ်စကားလက်ကသူ့လက်ပေါင်းကိုစုပ်ကင်ကမျက်လုံးမှအရှိန်အဝါကိုအားကုန်လွှတ်၍ကြည့်လိုက်သည်တကားနာရင်စောင့်နေသည့်ကြီးတော်ကစကားလက်ကိုကြည်ကသူနောက်မှလိုက်၍အပေါ်ထက်သို့တက်လိုက်လာသည်အဝိကိုချောကလထိုင်တွင်ချိတ်စကားလက်ကိုဆောင်ပြစ်ထွေး၍ပေးပြီးသည့်အတီစကားတစ်လုံးမှမပြောလက်ဖက်ရည်ပူပူတစ်ခွက်နှင့်အုတ်ခဲပူပူတစ်လုံးကိုဖလန်နယ်စားဖြင့်အုပ်၍ယူလာသည့်အခါ၌စကားလက်ကိုငုံ၍ကြည်သည်စကားလက်တစ်ခါမှမကြားဘူးသည့်လေးတန်းချိုချိုဖြင့်နာနာကပ်၍မေးသည်ခလေးရဲ့ခလေးဘာလို့လို့ကြီးတော်ကိုပြောပြပါကြီးတော်ကဘာမှမတိုင်ပြင်ကြီးတော်အတ္တလနာကိုလိုက်လာရတာအလကားပေါ့ခလေးနောက်ကိုလည်းကြီးတော်ကတကောက်ကောက်လိုက်မနေနိုင်ဘူးအိုလာပြီကြီးတော်ကဘာလို့ဆိုလိုတာလဲကြီးတော်ကိုမလိမ္မာနဲ့ခလေးရဲ့ခလေးကိုကြီးတော်သိတယ်ဖရင်ရဲ့မျက်နှာရောခလေးရဲ့မျက်နှာရောတမျိုးဖြစ်နေတယ်ကြီးတော်လည်းဒီလောက်တော့ပါပါတယ်နော်ဆူလင်းအကြောင်းပြောနေတယ်လဲကြားလိုက်တယ်။ကြီးတော်ကတော့ရိပ်မိပေမဲ့တော်တော်တန်တန်ကိစ္စဝမပြောပါဘူး။အော်ဒါလား။စကားလက်ကစောင်းအောက်တင်ကွေးလိုက်ရင်ကြီးတော်ကပြောင်းငင်း၍မရတော့ဟုသဘောပေါက်လိုက်သည်။ကြီးတော်ကဘလို့ထင်လို့လဲ။ဒါတော့ကြီးတော်မထင်တတ်ဘူးလေ။ဒါပေမဲ့ဒီနေ့ခလေးကိုကြည့်ရတာမူပြက်နေ။ဟိုလူရန်ကပဒလာဟာပတ်စံတိတ်ပေါ်နေတယ်လို့ဒေါ်လေးပစ်တီကစာရေးလိုက်တယ်မဟုတ်လားကြီးတော်ကတော့အဲ့ဒီစကားကိုမမေ့ဘူးဒါပေမဲ့ဖရင့်ကတော့လူကောင်းပါယုံမချောတာလေးတစ်ခုပါပဲစကားလက်ကလှမ်းကြည့်လိုက်သည်ကြီးတော်ကလည်းသူသိသည်ဆိုသည့်သဘောဖြင့်ပြန်ကြည့်သည်ဒါဖြင့်ကြီးတော်ဘလို့ဖြစ်စေချင်လဲဆွေလင်းကိုပြောမှလားကြီးတော်ကစကားလက်လဲပင်းကိုရောက်အောင်စောင်းချုံပေးလိုက်သည်စကားလက်အသာငိမ့်နေသည်ဤများလောက်ဆိုရင်ကြီးတော်နားလေသွားပြီစကားပြစ်ထုတ်ပြောစရာမလိုတော့ကြီးတော်ကထူးချေချက်လဲမတောင်းအပြစ်လဲမတင်ရေငုံနေသည်ကြီးတော်ဤမျက်လုံးများသည်သူ့အချစ်တော်စကားလက်ဤအကျော်ကိုကောင်းကောင်းမြင်သည်စကားလက်သည်သူ့အချစ်တော်သူ့အချစ်တော်စိတ်အလိုကိုကြီးတော်ကောင်းကောင်းသိသည်သူတတ်နိုင်သမျှကုညီရန်အစဉ်သင့်ရှိသည်ဆွေလင့်အကြောင်းကိုကောင်းထွဲတင်ပင်မစင်းသာစကားလက်တယောက်ဒုက္ခရောက်နေသည်ဒုဒုက္ခတွင်မှသူနီးသူဟန်ပြေရုံထွက်နေသည်မိမိသမီးမဟုတ်လောအရေးကြီးလျင်ကြီးတော်သည်စကားလက်ဘက်မှပါရမည်သာဖြစ်သည်စကားလက်အင်းညတွေ့ရင်အားရှိလာသည်ခြေရင်းတွင်အုတ်ခဲပူထားသဖြင့်ခြေထောက်တွင်နွေးလာသည်ချမ်းချမ်းအေးအေးဖြင့်ရထားပေါ်တွင်လိုက်ခဲ့စဉ်ကခမ်းမိန်မိန်တောက်နေသည့်မျောလင်းချက်မီးတောက်ကလေးသည်မီးလျံကြီးဖြစ်လာပြီဒုံမီးလျံသည်စကားလက်တကူလုံးအနှံ့ပြန်ကသွေးတိုးနှုံးကိုမြန်စေသည်စကားလက်အားရှိလာပြီစိတ်ထဲတွင်မြူးလာကအတန်ထွက်၍ရေပြစ်ချင်လိုက်သည်သူဘဝတိုက်ပွဲတွင်သူမရှုံးဘူးသည်မှန်လေးလှမ်းပေးစမ်းပါကြည်တော်လေပင်းကိုမဖော်ထားပါနဲ့စောင့်ထုတ်ထားစမ်းပါကြီးတော်ကဆူ၍လက်ကင်မှန်ကလေးကိုပေးလိုက်သည်ထူအန်းအန်းနှကန်းပေါ်တွင်အပြုံးရွယ်နေသည်စကားလက်ကသူ့ကိုကြည့်သည်စကားလက်မျက်နာကလည်းလူမမာလိုဖြူရော်နေတာပဲသပင်ကလည်းမြင်းမိလိုဖြူဖျဲနေမာလေးကြည့်ရတာတမျိုးပဲဟုတ်လားမိုးတော်တော်ရွာနေသလားနည်းနည်းသေးတယ်စကားလက်အတွက်မြို့ထဲကိုသွားပြီမလားမိုးတိတ်ရွာနေတယ်နောက်တော့မှသွားပြီမယ်ခုသွားပြီ
Numuin sekala bahasa tua me. Belau mian ayi jinil lu le, masa orang no ula. Nang ni soin yo. Kolong kau ni si muda pelan lu jene. Sekala ka, mana renci yang biasa. Malu kau shopping. Biar kolong si muda topi. Biro sebab mabuah awal lembu, usah si kau ni si pelan le lu jene. Belau ini le yadi jima. Kau shop bukian malah malu ye. Biro home ini malu lu, kau mah si muda tu lu le bukian malah. Tau ya u, jiro atas sini temnya, si mui melayu ya u. Lain mah we, sekarang lalas we ide mah ngarol lah dengan ngarap biasa de. Biro tau we bila, biro pani sozir bule we keba. Ba? Jiro ga, alam naja odi. Sekarang ga, kati di saji ni di. Jiro di, deci deci de, pekak kalau dati. Papi pilih, pani suzi bulu piawi wake ba. Papa mama dira, jiro mau ada bu. Pagu seni sura bu jiro ye, sasulai dale lama. Nenah cerai si, papa cerai si, ti bila. Keba, yamni wane, nyamian doa ba. Pa, nenah u si cerai bu. Jiro odi, nenah u cerai si de toru. Kalili dah soin, malai u yang biasa ni dila. Dilo hamil cawe cawu bang do, malai yun itu lah eh. Ji bang do, ho hamari lu, ni naku si cem lu de. Mimi mian cai, ten cai ni kat thala ma. Papa ruby la dong ni naku si cem dila be, jiro le dila be u. Ho de, wezo ngat teri, bang makan ni ya, jeli ni ni rang sulai dila. Ela kat teru kedu ngat doye. Kudikem hau do, di dalam lai lulu, piham lah, biro. Sekarang saya dulu lah di, sahmiah u kawir lebih lagi. Tua tua meluk bijen le tua, yang dah yau piah, malin le dulu lai mana ne. Cuk piah je ma piah ma podo, tegere, cuk ku cuk pay mare, ku lama piah nang diu, ni ale ume. Keba, sah ni piah cunga ma, teroja emi ni ume. Piancong mah kelih, malai leh mula leh matuan eh. Pakai tuai lu mah piau, sejiwe. Keba, iya leh piang iba. Jiro leh malai piau leh suzi rui, tau mah binaiu. Siapa leh? Malai mian naga, pasi rui mah cebu mah luau. Ho mei mah rui dah, di lu suzi rui tau na. Leh lu tu lu hancani rabo, mau bula. Pakai, jadi muzu. Di luar mahu dia udah membiarkan mereka keluar. Cewek itu juga suami dia cuci bau. Keke, terlalu ramai yang lewat bermain. Malai memang dah siap no. Suka yang ramai mabe. Keke, sangat mah. Jiro tahu bermain. Jiro rugu, mesti dia sendiri sama tahu yang mabe. Di bawah ni ada terlalu mabe. Kita ambil ujian tu nyai di mari.